မင်္ဂလာပါရှင်ကျမရဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တက်ဆက်ပြီးသွားမယ့်သတင်းအကြောင်းအရကတော့စစ်ကောင်စီကအင်တာနက်ဖြတ်တောက်ထားသောမြို့နယ်၅ခုတွင် American Dollar 5သိန်းအသုံးပြု၍အင်တာနက်ကောင်းမွန်စွာအသုံးပြုနိုင်ရေးဆောင်ရွက်မည်ဟု NUG ဆက်သွယ်ရေးဝန်ကြီးပြောဆိုတဲ့သတင်းကိုတက်ဆက်ပေးပါမယ်စစ်ကောင်စီကအင်တာနက်ဖြတ်တောက်ထားသည့်မြို့နယ်၅ခုတွင်အင်တာနက်ဆက်သွယ်ရေးတိုးချဲ့မြင့်တင်ဆောင်ရွက်နိုင်ရန်အတွက်ဗဏ္ဍာရေးအမုံငွေရှာဖွေမည် Federal Net Campaignပြုလုပ်သွားမည်ဖြစ်ကြောင်းမြို့သားညီလေးအစိုးရဆက်သွယ်ရေးသတင်းအချက်အလက်နဲ့ဤဖြစ်ညာဝန်ကြီးဌာနဝန်ကြီးဦးထင်လင်းအောင်ကပြောကြားသည်။လက်ရှိစစ်ကောင်စီကအင်တာနက်ဆက်သွယ်ရေးဖြတ်တောက်ထားပြီးဒေါ်လာရေးအားကောင်းသည့်မြို့နယ်၅ခုတွင်အင်တာနက်ဆက်သွယ်ရေးညံနှုံးမြင်ပုံမကောင်းမွန်စွာသုံးဆနိုင်ရေးအတွက်ရည်ရွယ်ပြီးဘဏ္ဍာရန်ပုံငွေရှာဖွေသွားမည်ဖြစ်ကြောင်း Federal Net Campaign အတွက်ဗန်နယမုံငွေအမေရိကန်ဒေါ်လာ5သိန်းရရှိရေးရှောက်ဖွေသွားမည်ဖြစ်ကြောင်းဆက်သွယ်ရေးသတင်းအချက်အလက်နဲ့ဤပညာဝန်ကြီးဌာနဝန်ကြီးဤအဆိုရသိရှိရသည်လက်ရှိတွင်ဒဏ္ဍာရီလုံးအတိုင်းအတာဖြင့်နေရာပေါင်း52နေရာကျော်တွင်အမျိုးသားညီညွတ်ရေးအစိုးရကတရားရဂိုင်လုံးထိန်းချုပ်သောဆက်သွယ်ရေးကွန်ရက်ကိုတိဆောက်ပေးထားပြီးယခုတော်လည်ရေးအကောင့်ရဒေသ5ခုတွင်အင်တာနက်ဆက်သွယ်ရေးကောင်းမွန်စေရန်အတွက် Federal Net Campaign လှုပ်ဆောင်ရခြင်းဖြစ်ကြောင်း၎င်းကရှင်းပြသည်NUG ဆက်သွယ်ရေးဝန်ကြီးဌာနကဆောင်ရွက်ပေးထားသည့်ဆက်သွယ်ရေးစနစ်သည်ပြည်သူလူထု၏အခြေခံကြသည့်လူမှုရေးလုပ်ငန်းများပညာရေးနှင့်ကျန်းမာရေးဆိုင်ရာလုပ်ငန်းများနှင့်တဘာဝဘေးအန္တရာယ်ဆိုင်ရာအရေးပေါ်သတိပေးချက်ကောင်းမွန်စွာလှူဆောင်ပေးနိုင်သည့်အပြင်မြေပြင်ရှိတော်လည်ရေးအင်အားစုများအချင်းချင်းချိတ်ဆက်ပြောဆိုဆောင်ရွက်ရာတွင်ဘေးကင်းလုံခြုံပြီးယုံကြည်စိတ်ချရသည့်ဆက်သွယ်ရေးစနစ်များထူထောင်ပေးနိုင်ခဲ့ကြောင်းဝင်ကြီးထင်လေးအောင်ကပြောသည်ရင်းကဲ့သို့အင်တာနက်ရရှိခြင်းကြောင့်အုပ်ချုပ်ရေးအဖွဲ့များနဲ့တော်လှန်ရေးအဖွဲ့များချိတ်ဆက်ပြီးလှူဆောင်နိုင်တာမျိုးရှိသလိုလူမှုကယ်ဆယ်ရေးလုပ်ငန်းများလည်းလှူဆောင်နိုင်လာသောလုံခြုံရေးရအင်တာနက်ကိုအကုန်လုံးဖွင့်သုံးခွင့်မပေးနိုင်သေးတော့လေတော်လှန်ရေးအဖွဲ့အားလုံးဖြင့်တိုက်ရိုက်ချိတ်ဆက်အသုံးပြုနေကြောင်းဝင်ကြီးကရှင်းပြသည်ထို့အပြင် Federal Net Campaign ပြီး၍နောက်အနေငယ်အတွင် Federal Net Corporation ပေါ်ပေါက်လာပါကလူထုကိုပါအင်တာနက်ပေးလာနိုင်မည်ဖြစ်ကြောင်းနေရာနှင့်ပြည့်ကျဲနေသည့်တော်လိုင်းရေးအဖွဲ့များကိုအင်တာနက်ဆက်သွယ်ရေးပေးနိုင်အောင်ဆောင်ရွက်နေပြီးတစ်ဆက်တည်းမှာပဲလူထုကိုပါအင်တာနက်ဆက်သွယ်ရေးပေးနိုင်အောင်ကြိုးစားသွားမည်ဖြစ်ကြောင်းဆက်သွယ်ရေးကဏ္ဍတွင် NUG ကိုပါ Infrastructure တည်ဆောက်ထားပြီးဖြစ်ကြောင်းလူထုကိုအင်တာနက်အသုံးပြုခွင့်ပေးနိုင်မှာကစက်သွယ်ရေးကဏ္ဍမှာစစ်ကောင်စီထံ